အားလုံးပဲမင်္ဂလာပါလို့ဦးနိုင်စာတန်းအိမ်လေးမှာနှုတ်ခွန်းဆက်ပါတယ်ဉာဏ်လင်းထွန်းမင်္ဂလာပါကိုစစ်မင်္ဂလာပါစိုးစိုးမင်္ဂလာပါဉာဏ်ညင်းသာမင်္ဂလာပါမမတတ်တတ်မင်္ဂလာပါမဆွေစောပိမှုအလီဇာနင်းနေမင်္ဂလာပါကျဲစင်မိုးမင်္ဂလာပါဒီနေ့ဦးနိုင်စားမလေးကတော့ဦးနိုင်ကိုစားဖို့အတွက်ကိုလာပြီးတော့ပေးသွားတာကချစ်မေကြီးကိုပြည့်မင်္ဂလာပါချိုးမမင်္ဂလာပါနော်ချစ်မေကြီးတစ်စိတ်ငပိအစိမ်းရောနောက်ပြီးတော့ငပိကြိုပြီးသားရောရောင်းတဲ့ရှေ့ဖြစ်ပါတယ်မင်းမိုးရေးမင်္ဂလာပါစိုးစိုးမင်္ဂလာပါခုနကဒီဥစ္စာကိုထုံးစံတိုင်းပဲဦးနိုင်စားတဲ့လူတွေကိုဦးနိုင်မ share ခင်ပါပေါ့နော်ဒီအစားအသောက်တွေကိုဦးနိုင်တရက်ကြိုပြီးတော့မှသူ့ကိုမှာပြီးတော့စားကြည့်ပါတယ်စားကြည့်တော့ငပိကလုံးဝအဆက်ဟတ်တဲ့ပြီးတော့မှတုံးထားတာတွေရောเนาะအထက်မှာပါဝင်တဲ့အရာတွေရောပေါ့နော်အရာအရသာရှိလေးတုံးထားတာတွေ့ရပါတယ်အဲ့ဒါကြောင့်မို့ကိုတိဇော်ကြီးမင်္ဂလာပါအဲ့ဒါကြောင့်မို့ဦးနိုင်အစားလက်တွေကိုဒီငပိကောင်းကောင်းလေးပထမဆုံးပြောချင်ပါတယ်အဲ့တော့ तू ပေးထားတဲ့စာလေးလည်းရှိပါတယ်ပေါ့နော်အဲ့တော့ तू ပေးထားတဲ့စာလေးကဘာလေးလဲဆိုတော့ဦးနိုင်အဲ့ဒါလေးကခဏလေးဖတ်ပြပါမယ်နော်တီးခံပြီးတော့နောက်ထပ်ပြပါနော်အဲ့တော့ချစ်မေကြီးတဲ့ရွှေငပိရည်နဲ့စားတော့ကုန်တဲ့နော်သူအပေါ်မှာဖုန်းနံပါတ်တစ်လေးပါတယ်ဟုတ်ဦးနိုင်ဆိုတော့မမြင်ရအောင်နော်ဦးနိုင်ဒီမှာပင်ထောက်ထားပါတယ်နော်အဲ့မှာသူ့ရဲ့ရရှိနိုင်တဲ့အရာလေးပေါ့နော်အဲ့တော့မင်္ဂလာပါခင်ဗျာတဲ့ချစ်မေကြီးရွှေကပိရေဂျိုလေးအကြောင်းပြောပြချင်ပါတယ်တဲ့ရိုးသားကြိုးစား AR တိုင်းသားဆိုတဲ့စကားအတိုင်းပဲတဲ့ AR တိုင်းဒေသကြီးရဲ့ငဝယ်မြစ်ဘေးမှာတည်ရှိတယ်တဲ့မဲစလီရွာလေးကနေထုတ်ထားတာဖြစ်ပါတယ်ငဝယ်မြစ်ကနေရလာတဲ့ငါးစုံကိုတဲ့တကောင်ချင်းစီပိုက်ခွဲပြီးတော့ရေစေးတန့်စင်ကပိတ်တာ20ဝင်တင်တောင်တရောင်းရင်တဲ့စားပုတ်ပိတ်တာရောပြီးစေအိုးတဲ့ထက်သိပြီးတော့3ရက်ကြာမှာတဲ့နှီးကြောပြပေါ်တင်ကနေပူလန်းလိုက်အိုးရဲသိတလားကြောင်ပြုလုပ်ပြီးငပိအနံမှွေးလာပြီးဆိုမှစင်အိုးကြီးတဲ့ကိုထက်သိထားခြင်းဖြစ်ပါတယ်တဲ့ထက်သိထားတော့အိုးကြီးများကိုလည်းတဲ့တလခန့်နေပူထုတ်လန်းပြီးမှအနက်အရသာနဲ့ပြည့်စုံတဲ့ရွှေငပိလေးရလာခြင်းပဲဖြစ်ပါတယ်ထိုမှသာတဲ့ငပိအစိမ်းကိုဝယ်ယူသူလက်ထဲတွင်လည်းတဲ့တစ်နှစ်မှတစ်နှစ်ခွဲလောက်ထိထားစားနိုင်မှာဖြစ်ပါတယ်စားနဲ့ငါးသားရောပြီးတခြားမြူမုံတမုံတော်မရောနှောထားတဲ့ရွှေငပိလေးကိုတဲ့စားသုံးတဲ့မိဘပြည်သူများထံသို့ဖြန့်ဖြူးရောင်းချတာပဲဖြစ်ပါတယ်တဲ့နော်အဲ့တော့ချစ်မေကြီးရွှေငပိရေဂျိုကတပွဲကို4000ကျပ်ဖြစ်ပါတယ်ပါဝင်တဲ့ပစ္စည်းတွေကတော့တဲ့ငပိက5ကျပ်သားငပိရေဂျို5ကျပ်သားပါတယ်ပဇွန်တော့မီးကင်က3ကောင်အကောင်သေး5ကောင်5မီးဖုတ်ပါတယ်ဒညင်းသီးတော့မဟုတ်ဒညင်းဝက်ပါတယ်ရာသီပေါ်တို့စရာ5မျိုးကဘေးမှာပါတယ်မယုတ်လော်မောကတော့ကိုယ်တိုင်းလော်ထောင်းတာလုံးဝစက်နေသိလားအဲ့ပထမတစ်ရက်ကလာပြီးတော့အဲ့မှာလုံးဝဟတ်ထီသွားတယ်မယုတ်လော်မောကပူနေတာမဟုတ်ဘူးမှုေးပြီးတော့ဆက်ကလေးနဲ့အရန်စားလို့ကောင်းပါတယ်မြုပ်သီးစိန်မီးဖုတ်တို့ပါဝင်ပါတယ်တဲ့နော်အဲ့ဒါကငပိကြိုပြီးသားကိုရောင်းတဲ့တဲမှာပါဝင်တဲ့ပေါ့နော်ပစ္စည်းတွေနဲ့ဈေးနှုန်းလေးပဲဖြစ်ပါတယ်ချစ်မေကြီးတဲ့ငပိအစိမ်းကကြတော့ဒီမှာငပိအစိမ်းပေါ့နော်ဒီတော့ဒါတပိတ်တာဘူးပေါ့နော်ဒီငပိစိမ်းကကြတော့တဲ့တပိတ်တာကို1000ကျပ်တဲ့50သားကို6000ကျပ်ဖြစ်ပါတယ်ငပိစိမ်းကိုတဲ့ကြိုးစားမယ်ဆိုရင်တော့တဲ့စားနေငယ်ထည့်ပြီးကြိုးမှာဖြစ်ပါတယ်သွေးတိုးရှိရင်တော့စားမထည့်ပဲကြိုးစားနိုင်ပါတယ်ဥနိုင်တို့အိမ်မှာလို့ပေါ့နော်ငပိရေကြိုးရေးစားထည့်ရတယ်သူများကငပိရေကြိုးစားရင်လေးမှာကြောက်လို့အိမ်မှာတော့စားရင်ပေါ့နေတာအရောပေါ့နော်အဲ့တော့ပြီးတော့မှရွှေချစ်မေကြီးရွှေငရုတ်သီးဟင်းချက်မုတ်အရောက်တင်မုတ်လေးပေါ့နော်ဦးနိုင်မေးထားကြတယ်အစားလက်ရငရုတ်သီးမုတ်လေးဘယ်ဟာသုံးလဲဆိုတာနော်အဲ့ဒီငရုတ်သီးအရောက်တင်မုတ်ပေါ့နော်မဲစလီရွာမှာထွက်တော့တဲ့မပုမရှိမျိုးငရုတ်သီးကိုတဲ့စိုက်ခင်းထဲမှာခူးပြီးနေပူလန်းတာ6ပြီဆိုတော့မှအညာချွေစိတ်ဆက်တဲ့ထည့်ပြီးတော့
စိတ်သားမြုပ်တိမုံများကိုသာရောက်ချပါတယ်တဲ့အယောင်ဆိုးရောနှောထားခြင်းလုံးဝမပြုတ်လောက်ထားပါဘူးတဲ့ဘူးလေးကိုလင်မဝင်အောင်ဖုံးပြီးအသုံးပြုလေတစ်နှစ်ခွဲထိထားခံပါတယ်တဲ့ဦးနိုင်လိုရေခဲတစ်တာထဲမှာထည့်သုံးတယ်လို့ဆိုတာကြာကြီးပဲပေါ့နော်ဟိုကနိုင်ရဟွာလောက်လိုက်သေးလားနိုင်ရလောက်လိုက်ပြီလားစစ်မေကြီးရွှေငရုတ်သီးဟင်းချက်မုတ်ကဆိုကအယောင်တင်မုတ်ပေါ့နော်တပိတ်တာကို13000ကျပ်50သားကို9000ကျပ်ဖြစ်ပါတယ်တခါစားကြည့်တသက်ဆွဲညီစစ်မေကြီးရွှေငပီးတဲ့နော်အဲ့ဒါလေးပြောကြားပြီးတဲ့အခါမှာတော့ဦးနိုင်ကသူ့ရဲ့ငပီးရဲ့ပုံစံလေးကိုပြပါမယ်မြင်ရပါနော်ဒီလိုမျိုးလေးငပီးရနော်ပြည့်နေနဲ့ဒီလိုမျိုးပုံစံလေးဖြစ်ပါတယ်မွေးတာမလို့နှာခေါင်းနဲ့ဝင်ဝင်မွေးလိုက်တာတီရှူလေးပေးကြပါဦးမွေးလို့နှာခေါင်းနဲ့ထိကွာတီရှူအဲ့ငါပြီးလောအနက်တက်ကတော့လုံးဝရှယ်ဆွဲမက်စရာထိမိခွိတယ်ဆိုလဲဒီမှာအဲ့တော့ဒီနေ့တော့ချစ်မေကြီးငပိရေဂျိုလေးနဲ့ဦးနိုင်ကတို့စရာလေးနဲ့ထမင်းလေးပဲစားမှာဖြစ်ပါတယ်အဲ့တော့ငပိရေဂျိုလေးထည့်လိုက်မယ်နော်ထည့်ဒီလိုပစုံလေးတွေပေါ့နော်ကျွေးရတော့ရှယ်ထွက်တော့မယ်ဟိုတနေ့တည်းစားထားတဲ့အเจ้าကသိနေပြီသားဆိုတော့အဲ့လိုကောင်းမွန်ရတဲ့ငပိရေမျိုးကကြတော့ဘာမှထည့်စားစရာမလိုတော့ဘာဟင်းမှမလိုတော့ဤဇော်မင်္ဂလာပါကေတီခိုင်မှာလိုက်တော့ဟယ်လိုလိုက်တော့ကိုပြည့်ပစုံကအကြီးကြီးပဲမိုက်တယ်ဟုတ်တယ်ညီလေးစားကြနေပြီလားတိုးစရာအနေနဲ့တော့ဒီနေ့သူတို့စီကပါလာလဲနော်ချစ်မေကြီးကထည့်ပေးလိုက်တဲ့တိုးစရာကြီးလည်းပါတယ်အဲ့ဒါပါလားတိုးစရာကြီးပါတယ်ပြီးလို့ရှိရင်ဒီနေ့ဦးနိုင်မမေ့ရှိသွားတဲ့အခါမှာမမေကသူ့ channel မှာဘောစကိုင်းနေရှိတယ်တဲ့ယူဝါဆိုတာဘောစကိုင်းလေးတွေတို့ကျင်လာတဲ့ဘောစကိုင်းမှာပါတယ်မုံလာဦးတောင်းလိုက်လေးပါတယ်ပခွားလေးပါမယ်နောက်ဦးနိုင်ရဲ့ဒါကြိုက်တဲ့တရကင်းလေးပါတယ်အကျန်တာတွေကတော့ဂေါ်ဘီတို့မြင်းခွာရဲတို့ပူစီနန်တို့ရုံးပရိသီးတို့ဥနီတို့ပဲဖြစ်ပါတယ်ဟုတ်တယ်ညီမလေးတော့တပွဲကို4000ကျပ်ဦးနိုင်မင်းမတော့ဟတ်ထူပါဦးနေအဲ့ကောင်းတယ်စားကြပါဦးဇော်မင်းဝေမင်္ဂလာပါငပိကသူပြောတာမှန်ပဲစားတော်ထက်ထရပေါ့ငပိကိုမွေးငါစားလို့ထည့်ရအောင်တန်းဝင်းဟုတ်တယ်ညီမလေးငပိဖြော်ပြီးသားတပွဲကို4000ကျပ်တယ်ကျိုးစရာလည်းပါတယ်ပဇွန်ပါတယ်ငါးမီးဖုတ်ပါတယ်ရုပ်သီးအကျက်မုတ်ပါတယ်ရုပ်သီးရောင်တွေမုတ်ပါတယ်ဤဇော်မှားစားတာတဲ့ရှင်မျိုးမေးသွားတယ်ဟုတ်လားဦးနိုင်အောင်မေးသွားလားအေးဝေးမင်္ဂလာပါမင်းထွေးစားရပြီဟွာထွန်းနန္ဒာလိုင်းမင်္ဂလာပါ
ခင်ပြူရေးမင်္ဂလာပါစားပါအောင်တန်တန်ဝင်းမှာသားမယ်အဲ့မှာဖုန်းနံပါတ်လေးထည့်ပေးထားရနော်မေချိုချိုလင်းတီတာချိုမာရေးတပည့်ရင်ပြည်နေလားမသိဘူးငပိရတော်တော်ပေါ့လေသိလားစားထက်ထည့်ရမယ်ကိုစောမောင်မင်္ဂလာပါအဲ့မှာချိုမာဆိုတာကတည်နေတယ်ပေါ့နော်အဲ့ဒါကတော့သူ့ရဲ့ဒီချစ်မေကြီးရဲ့ပဲ့ကန်ရှင်ပေါ့နော်သူ့ပြောရမှာကေတီကိုင်းတဝဲပို့ပေးပါတဲ့စားကြင်လို့အဲ့မှာဖုန်းဆက်လိုက်လေကေတီကိုင်းပင်ထောက်ပါလားဖုန်းနံပါတ်ပေးထားတယ်မင်းတို့ရောက်တယ်နော်စောင်းဧကရီမင်္ဂလာပါညီမလေးဟိုကွန်မန့်ထဲမှာချိုမာဆိုတဲ့အကောင့်လေးကနေပြီးတော့ဖုန်းနံပါတ်တွေပေးထားတယ်နော်အဲ့ဖုန်းကိုဆက်လို့ရတယ်မျိုးစိမဟုတ်ကလူကိုယ်တိုင်ဆိုပြီးထောင်းတော့လုံးဝမျိုးစိမဟုတ်ကဟတ်တိဒီကောဒါတပိတ်တာဘူးနော်တို့ဒါ90တာဘူးခုနကလို့လေငပိအစိမ်းနဲ့ပတ်သက်နေတယ်ပြောမှာနော်ငပိအစိမ်းရလေထွက်တဲ့နေရာကွာတော့အရသာအနံ့နည်းနည်းစီကွာပါတယ်သူရတော့ထွက်တာသူတို့ထွက်တဲ့နေရာပါအေရာဝီတိုင်းငဝယ်မြစ်ဘေးမှာတရှိတဲ့မဲစရီရွာလေးကနေရတယ်ငဝယ်မြစ်ကရလာတဲ့ငါးစုံနော်အဲ့တော့ငပိလာတဲ့ဒေသကွာရင်ငပိအနှံလေးလေအနှဲငယ်ကွာတတ်ပါတယ်နော်အဲ့ဒါလေးအကြိုက်ချင်းတရားနဲ့တရားမတူဘူးပေါ့နော်အဲ့တော့ငပိရေဂျုံနဲ့ပတ်သက်ရင်ကိုယ့်အကျိုးစားသည်မှသိမယ်ဒီကြိုထားပြီးကြတော့လူတိုင်းကြိုက်တဲ့အရာဒါဆက်ထားလေရှယ်ပဲဒီညနေတွေရောငါမီးဖို့ကောပစုံရောဒီလိုက်မှာလာပြီးတော့စားကောင်းပြီးရုပ်ပြစစ်ပြက်တွေဖြစ်ရဲမထိုင်နေကောင်းပါစေညီလေးဒေါ်သူဘာကြီးတာကိုဖတ်မရတင်လှမင်း90သားဘယ်လောက်လဲ90သားက6000 90သား6000မှညီမလေးခင်ရင်ကျေးဇူးများတင်ပါတယ်မြေချိုးရင်မင်္ဂလာပါ
过半年嘛，再找我都不用。所以过半年不这样。每年有别身边的别个啊，做嘢嘢買咗啲啦，青梅子我必做。阿明生也讲了这个，有啲节目啊，龙啊，把羊嘛唔收汤，带给龙啊，现在就的么包，啲位那么包，有啲冇嚟阿边度有吧咧？啊。မစင်မင်္ဂလာပါဘာမေးစင်တမထက်လိုက်မလားမိုးစစ်တွေကိုပို့ပေးပါလားတဲ့ငပြည့်ကြိုးစုံတော့ပို့လို့ဒီအားဆိုရင်ဒီဘူးတွေကပို့လို့ရတယ်ညီမလေးသူ့ဖုန်းဆက်လိုက်တင်လာမေးရန်ကုန်ကပါပဲဦးတဲ့ဒီမှာပင်ထောက်ထားတယ်လေပင်ထောက်မှာဖုန်းဆက်လို့ရတယ်ဇော်သူရနိုင်ဌာနသွားပြီဦးနိုင်စားပြီးမှထားတနာပါအဲ့ဒီချစ်တာပေါ့အဲ့ဒီချစ်တာပေါ့အဲ့ဒီချစ်တာအတူစားမယ်လေຫນွေဦးအောင်ချစ်မေကြီးကောင်းလောင်းနဲ့ရမ်းကောင်းတယ်ခုနတရက်ကိုကြိုပြီးတော့စားလိုက်သေးတယ်ငပိနဲ့ပတ်သက်ခုနကနည်းနည်းလေးမကြိုက်တာများတော့လေညာပါဒီလေးရဲ့ဒီဖုန်းထဲမှာမလို့စိတ်မြေပဲစီသစ္စာရှင်ဇာဇာဖြိုးသစ္စာရှင်မင်္ဂလာပါဒေါ်နေနေမင်္ဂလာပါတကယ်လေးဦးလည်းအခုစားပြတဲ့ငပိရေကျိုးနာမည်လေးမှတ်ပြီလားချိန်လေးဟဲ့လားချိန်လေးကဝါနေတယ်ဟဲ့လားဝါနေတယ်လာမယ်ရန်ကုန်မြို့တွေပို့တာပေါ့အေးစစ်ပို့တယ်
နေအောင်ပို့တာရန်ကုန်မြို့တွင်းကိုတသားရပဲတော်တော်ရသားပါအောင်ငါပြည့်ရငါတိုင်းကြောင်းအဆက်ရမ်းမစားရလို့ရှော့ခိုင်းလို့ရတယ်နော်အိမ်မှာလည်းဘယ်လိုလုပ်ရှိသေးတယ်နော်ရဲစားလို့ဘယ်လိုလုပ်တကောင်လောက်ပေးပါမျိုးအခုမှတက်လာတဲ့လူတွေကိုဦးနိုင်ကဒီချစ်မိန်ငပိအကြောင်းလေးပြန်ပြောပေးမယ်နော်ချစ်မိန်အကြောင်းလေးပြန်ဖွင့်ပြမယ်နော်ပြန်ဖွင့်ပြမယ်ပြန်ပြောပေးမယ်နော်မတ်တင်တွေဦးခဏလေးနားထောင်မယ်နော်မင်္ဂလာပါခင်ဗျာတဲ့ချစ်မိန်ကြီးရွှေငပိဂျိုလေးအကြောင်းပြောပြတင်ပါတယ်တဲ့ရိုးသားစ조사 အေယာရီတိုင်းသားဆိုတဲ့စကားအတိုင်းပဲအေယာရီတိုင်းဒေသကြီးရဲ့ငဝင်မြစ်ဘေးမှာတည်ရှိတဲ့မဲစလီရွာလေးကနေထုတ်လုပ်ထားတာဖြစ်ပါတယ်ငဝင်မြစ်ကနေရလာတဲ့ငါးစုံကိုတကောင်ချင်းစီပိုက်ခွဲပြီးတော့ရေစင်းတန့်စင်ကပိတ်တာ20ဝင်တင်းတောင်းတရောင်းနေနဲ့စားသုံးပိတ်တာရောပြီးလုံဒီမှာပြောထားလှုပ်စားလို့ရအောင်စစ်ဝဲတဲ့ထက်သိပြီးတော့တဲ့3ရက်ကြာမှာနှီးတော်ဖြာပေါ်တင်ကားတဲ့နေဘူးလှမ်းလိုက်အိုးတဲ့သိပ်တလားကြောင်ပြုတ်လို့ပြီးငပိအနံ့လေးမှုေးလာပြီဆိုတော့မှတဲ့စင်အိုကြီးတွေကိုထက်သိပ်ထားခြင်းဖြစ်ပါတယ်တဲ့ထက်သိပ်ထားသောအိုးကြီးများကိုလည်းတဲ့တလားခန့်နေဘူးထုတ်လှမ်းပြီးမှအနံ့ရတာနဲ့ပြည့်စုံတဲ့ရွှေငပိတွေရလာခြင်းပဲဖြစ်ပါတယ်တဲ့ထို့မှသာငပိအစိမ်းကိုဝယ်ယူသူလက်ထဲမှာတစ်နှစ်ကနေပြီးတော့တစ်နှစ်ခွဲလောက်ဒီမစားဘဲနဲ့ထားလို့ရမှာဖြစ်ပါတယ်သိမ်းဆဲထားနိုင်မှာဖြစ်ပါတယ်ငါစားတဲ့ငါသားရောပြီးတခြားမြူမုံတမုံအောင်တဲ့မရောနှောထားတဲ့ရွှေငပိလေးကိုတဲ့စားသုံးတဲ့မိဘပြည်သူများထံသို့ဖြန့်မြူအောင်ချထားတာပဲဖြစ်ပါတယ်ဟောခဲဆက်လို့ချစ်မေကြီးရွှေငပိဂျိုတပွဲကို4000ကျပ်ငပိဂျိုထဲမှာပါဝင်တဲ့ပစ္စည်းလေးတွေကတော့တဲ့ငပိ5ကျပ်သားကိုငပိဂျို5ကျပ်သားကိုပစုံတော့မိခင်3ကောင်အကောင့်သေး5ကောင်5မီဖုတ်ဒညင်းဒီဒညင်းဝက်ရာသီပေါ်တို့စရာ5မျိုးငရုတ်သီးအလှော်မုတ်ကိုယ်တိုင်တော့ကိုယ်တိုင်ထားနော်ပြီးတော့ငရုတ်သီးမိဖုတ်ကိုယ်တိုင်လုပ်ပြီးတော့ဖော်ဆက်ထားပါတယ်တဲ့ချစ်မေကြီးတဲ့ငပိစိတ်ငပိအစိမ်းလေးရတော့တဲ့တပိတာကို1000ကျပ်50တော့6000ကျပ်ဖြစ်ပါတယ်ငပိစိမ်းကိုတဲ့စူစားမယ်ဆိုရင်တော့တဲ့စားနေငယ်ထည့်ရမှာဖြစ်ပါတယ်တကယ်လို့သွေးလို့ရှိရင်တော့လည်းမထည့်နဲ့ပေါ့နော်ခဏလေးနှစ်ခုကကျွေးချိန်မကြတယ်ချစ်မေကြီးခဏလေးချစ်မေကြီးတဲ့ရွှေငရုတ်သီးဟင်းချက်မုတ်ဒီဥစ္စာလေးပေါ့နော်ဒီဥစ္စာဟင်းချက်မုတ်မဲစလီရောမှထွက်တော့မပုမရှိမျိုးစကားတော့ပေါ့နော်ငရုတ်သီးကိုတဲ့စိုက်ခင်းထဲမှာခူးပြီးနေဘူးလန်းက6ပြီဆိုရင်တဲ့အညာချွေကျိတ်ဆက်တဲ့ထည့်ပြီးတော့မှကျိတ်ပြီးသားငရုတ်မှုန့်များကိုသာဘာမှမရောမနှောပဲနဲ့စိုးစင်းမပါဘဲနဲ့ပြုတ်လောက်ထားခြင်းဖြစ်ပါတယ်တဲ့အရောနှောကတော့လုံးဝအောက်တော့မရှိပါဘူးတဲ့ဘူးကိုတဲ့လေမဝဲအောင်ဖုံးပြီးအသုံးပြုလေတစ်နှစ်ခွဲလောက်ထိထားခံပါတယ်ချစ်မေကြီးရွှေငရုတ်သီးဟင်းချက်မုတ်ကတော့တပိတ်သား13000ကျပ်50သားကို9000ကျပ်ဖြစ်ပါတယ်တဲ့တစ်ခါစားကြည့်တသက်ဆွဲညိချစ်မေကြီးငပိတို့စရာဖြစ်ပါတယ်စက်ပဲဆိုဒီအထာတွေမြင်လို့အိမ်မှာပစုံတော့ပါချက်ထားတယ်ပစုံနဲ့ထက်ဆွဲလာတယ်ဒီအထာတွေမြင်တယ်လေကိုစက်တော့မယ်ဆိုကိုခံရတော့မယ်ဆိုဒီတကောင်တော့ဆွဲလိုက်
ရဲဆက်နေလို့စားပါဟုတ်ကောင်းတယ်မတတ်တော့ရှယ်ပဲပြားလေနာမည်တော့ဖတ်မရဘူးရှန်အေဂရီအားလုံးငပိနော်ရွှေချစ်မေကြီးကြိုထားပြီးသားငပိဖြော်ထက်ထားပြီးသားငပိကိုပဲစားစားနော်အမေရိကန်မှာကြည့်နေပါတယ်ဟုတ်ကဲ့ပါဒေါ်မူ Hi from America တိုဂီတာစားပါဦးဦးနိုင်နဲ့အဆက်လျှော့ဖို့လိုပြီးထင်တယ်တဲ့ဦးနိုင်ကအိမ်ကဦးနိုင်နဲ့တဘာပတိကဝန်ကြီးချုပ်ကတော့ဒီတဲ့ပူစားနေတယ်မလျှော့ခိုင်းနေတကယ်တည်းညီမလေးကိုချိုမာဆိုတဲ့အကောင့်ကိုမှာလို့ရပါတယ်เนาะဦးမှာကြည့်တဲ့ comment မှာရှိတာဒါချိုမာကတော့ဒါဒီချစ်မေကြီးငပိရဲ့ပက်ကင်စင်ပေါ့เนาะသူထုတ်လုပ်တာဖြစ်ပါတယ်အဲ့တော့ဦးနိုင်ကိုဒီနေ့အရန်ကြိုက်တယ်ဆိုလို့เนาะပတ်ဝန်းကျင်ကိုအန်တုပြီးတော့မှနေုပ်သီးအလှော်မုတ်ကိုနေုပ်သီးအကြက်မုတ်ကိုကိုယ်တိုင်လှော်ပြီးတော့မှဒီထည့်ပြီးတော့เนาะရောင်းတဲ့ထဲကမှဦးနိုင်ကိုမြေတားလက်ဆောင်ပေးပို့လိုက်တာလေကျေးဇူးအများကြီးတင်ပါတယ်เนาะသမီးချိုမာရေအဲ့တော့မေဆိုရေဟုတ်တယ်ညီမလေးဆက်တယ်သူကိုယ်တိုင်ထောင်းတိုင်းငပိရေမြင်တဲ့အတိုင်းပဲဦးနိုင်ကစားချင်လို့ရောင်းပါလို့ဦးနိုင်ကိုအလကားပေးတာဦးနိုင်မကြိုက်ဘူးလို့ရောင်းပါဆိုမရဘူးတဲ့သူကဒီတပူးစားတော့တဲ့ပတ်ဝန်းကျင်ကိုအန်တုပြီးတော့ထောင်းခဲ့မယ်ဆိုသူကခမများတနာပါတယ်ထောင်းလာတယ်ငပိရေသူကလည်းပါဇက်ကဆက်စော်ပြီးပြောမိတာလေစားချင်တာအရန်စားချင်တော့သူငပိရေအိမ်ကငပိငရုတ်ကြီးတယ်တခါလေဝယ်လိုက်ရင်မှုေးတော့မှုေးတယ်အဆက်တက်နေတယ်ပေါ့နော်ရီမိတယ်ဗျာစားနိုင်သားတယ်ကိုပြည့်ဘာလို့ရီရတယ်ထိမိခွေွားလို့လားထိမိခွေတဲ့အချိန်မှာအိမ်မှာပဇွန်တော့ဟင်းချက်တော့အီစိမ့်ပလင်အောင်စားလိုက်အောင်မယ်မလဲရေဘတ်ပါကြည့်ပါချွေးတွေ့လားတန်တန်ဝင်းအေယာဝရီသူရီတော်ချက်ဟုတ်တယ်တန်တန်ဝင်းအေယာဝရီသူရီရန်တော်အေယာဝရီမှာဆိုမှအေယာဝရီမေးလို့မရဘူးလေရာဇဝင်များရဲ့သူတို့သမီးလေโอเคသက်ပိုင်ဆိုအရန်စားကောင်းတယ်စားကောင်းအမေဦးလည်းကလော်သီးတော့ဒီတိုင်းစားတဲ့လူကိုထမင်းမပါပဲလေဆိုတော့ဒီငီလိုသီးလောက်ကအလေးတော်လေးပဲဆက်တာအလေးတော်တော့ဒါပေမဲ့ဒီရုပ်ကရုပ်ပြက်စင်ပြက်ကဖြစ်နေကြဒီစတော်တွေဂုတ်တွေဒီမှာအကုန်လုံးဆိုတာရုပ်ပြက်စင်ပြက်အဲ့လိုမျိုးချွေးတော့ထွက်တယ်အဲ့အဆက်ကိုခန်းနိုင်တယ်ကြိုက်တယ်ဥစ္စာမရှိတော့ဘူးလေသူဆက်တာလေပြီးသွားတယ်ချစ်မေကြီး page မှာလည်းဝယ်လို့ရပါတယ်ချစ်မေကြီး page နော် page လေးကိုညီမလေးချိုမာရေးဒီမှာ comment မှာ page လေးကိုညီမလေးရဲ့ချစ်မေကြီး page ကိုဒီဘက်ကတင်ပေးလိုက်အောင်နော်ဝင်ကြည့်လို့ရအောင် Rocky Ma Criamo ဦးနိုင်တဲ့ဖြူလေးငပိရိုးဝဲကြီးအဲ့ဒီမှာချိုမာဆိုတဲ့အကောင့်ရှိတယ်နောက်ပြီးဦးနိုင်မှာပင်ထောက်ထားတယ်လေခိုင်းလိုက်Rose ကြိုပြီးတော့အရမ်းမိုက်တယ်ကြိုပြီးတော့အားပေးကြသူကငပိတပိတ်သာ1000ကျပ်ပါဟုတ်လားမှားပါဘူး50တောင်း6000ကျပ်ညိုမာလွယ်ညိုမြလွယ်ရမ်းမိန်ဟုတ်တယ်မင်းသွေးပိုင်ညီသားလေးလားညီလေးလားဒီငပိစားလိုက်နေမကောင်းရင်ခိုင်လေးသားတို့ရတွန်းလို့စရာအကြောင်းလည်းမရှိဘူးဟုတ်တယ်မလားအဲ့တော့ဒီငပိစားလိုက်ရင်
你们讲哪里？哦，这三山给骗你啊呀！楼啊贵，来嘛么？flower 山的地米贵，嘛那不？咋的来？地米贵不嘛？吹白出来。阿么啦？喂喂。မြန်မျိုးအဲ့ရွက်တွေကဟိုကဦးနိုင်မမေးရှိသွားမမေးတို့အိမ်မေးမှာဟိုပါတယ်ဘောစကိုင်းကိုပြည့်ဦးနိုင်ကြီးကိုကြည့်နေသိတာပါတယ်တဲ့ကိုပြည့်စားမြန်သွားလို့အပြည့်မဖတ်လိုက်အောင် sorry တော်ပြီတော်ပြီလိုက်တော့ Catherine Zabor မြင့်မြင့်တန်းဦးနိုင်ကြီးပြန်လာရင်အားပေးမယ်ဘယ်သွားမို့လဲဘယ်မှာကောင်းလို့မရသေးဘူးလေ။ဩနိုင်ငံခြားလား။ sorry ။သူစားရှိ။ငါပါ။ဘောစကိုင်းရလေးရ။စူပုတ်နဲ့နေရရတယ်။ပွေးပြီးတော့အင်းနော်။သူမိကွေး။လုံးလာနေ။ဒီလက်ကပြပါတယ်။ကနေဒါဆိုမင်္ဂလာပါမစမ်းအဲ့တော့ကောင်းတာလေးကိုတော့ဒီနေ့ညမှာညွှန်ပြပေးလိုက်ပါပြီဗမာလက်နဲ့ငပိချက်နော်ချစ်မေကြီးကထုတ်တဲ့ငပိဂျိုစားရင်တွတ်တက်မှလည်းမပူတဲ့ Shan Agri မင်္ဂလာပါထူးလွင်အောင်နော်ချစ်မေကြီးကထုတ်တဲ့ငပိဂျိုစားရင်သွေးတိုးမှလည်းမပူနဲ့သွေးတိုးရှိရင်တော့တမြိုင်လေးပဲနဲ့ဆောင်းစားပေါ့သူအရင်တိုးတယ်နော်တော်နော်တွေးမတွေ့တဲ့လူတွေဆိုတာသားလေးเนาะဒီတိုင်းလေးစားလိုက်အောင်ပဲဟုတ်ဟာလေဘနာနာတန်ထွက်သွားပြီဂျွန်တော်တဲ့ငပိစားစားဖြိုးเนาะအဲ့တော့ချစ်မေကြီးကထုတ်တဲ့ငပိဂျိုလေးဟာเนาะကြိုပြီးသားတော့လည်းတိုက်တွန်းပါတယ်စားကြည့်ဖို့เนาะအရင်ကိုကောင်းလို့ပါသူတို့ထည့်ထားတဲ့ balance ပေါ့အထက်မှာထည့်ထားတဲ့ balance ကညီတဲ့အခါမှာငပိဂျိုရဲ့မှုေးတဲ့အနံလေးရောသူ့ရဲ့ပါဝင်ပစ္စည်းတွေကြောင့်မှုေးလာတဲ့အနံလေးရတယ်ဥပမာကိုထောင်းတာနဲ့သူထောင်းတာအရသာချင်းကထည့်ထားခြင်းတူပဲလေတစ်ခါကြရင် ingredient တူပဲလွဲသွားတာ taste ကတစ်မျိုးစီထွက်တာရှိတယ်လीနော်အဲ့လိုမျိုးအရသာလေးကိုပေးစမ်းပါတယ်အဲ့တော့ငပိဂျိုနဲ့ပတ်သက်အယိုးမြတ်တတ်ပါအောင်နော်နောက်ပြီးတော့မှထမင်းစားမေးအောင်အရွယ်သုံးမှကြိုက်တဲ့စားအရသာပေါ့တဲ့စားတော်ထက်ခန့်တယ်အိမ်မှာကြိုဒီဘက်ကပြီးတယ်မှစားထည့်ရတာကြီးပဲနော်အဲ့စားလဲပေါ့တဲ့ငပိကိုဒီစမ်းကြည့်ကြပါအချစ်မေကြီးငပိအရန်ရအောင်စားကောင်းပါတယ်ဦးနိုင်ကကဲလာခဲ့ယူခဲ့ငါဟိုစားရင်းနဲ့ပြောပြီးလို့မပြောခဲ့ဘူးအဲ့ဒီမှာလေးဆိုအိမ်ဝင်လာတာဘယ်နှခေါက်လဲနှစ်ခေါက်ဒီနေ့ဆို3ခေါက်လာတာပေါ့နော်သူငပိကိုမြည်ကြည့်တာလေဒီကြားမှာထပ်ပေးဟိုဟာထပ်ပေးနေမြည်ကြည့်ပါဆိုတော့ကိုကအစားလိုက်ရတဲ့တွေကမှားစားပြီးဆိုလို့ရှိရင်တစ်ခုဖြစ်သွားမှာအရင်ဆိုရင်ပါတယ်အဲ့တော့ငပိဂျိုနဲ့ပတ်သက်နော်စိတ်ချလက်ချနောက်အယောင်တင်မှုနဲ့ပတ်သက်လာလို့ရှိရင်စိတ်ချလက်ချသုံးတယ်မှာဟင်းချက်မှုပဲပြောချင်ပါတယ်နော်ဟင်းချက်မှုညိုသီးအစိမ်းမှုပေါ့နော်ညိုသီးအစိမ်းမှုရဲ့ငပိဂျိုအစိမ်းရဲ့ငပိဂျိုပြီးသားရဲ့နော်အဲ့ဒါလေးကိုစိတ်ချလက်ချစိတ်ကြိုက်ဝယ်ယူသုံးဆောင်နေပါတယ်လို့နော်မမရေမင်္ဂလာပါအီးဇော်မင်္ဂလာပါအသေးတွေပေးတာကျေးဇူးများတင်ပါတယ်ကေဝင်းမင်္ဂလာပါRocky Magriano ဦးနိုင်မဲ့ပြောတယ်ဗာပြောမှာတော့Rocky Magriano Marciano နာမည်လည်းတော်တော်ခေါ်နေလားမသိခိုင်လေးစမေကြီးရဲ့တီမီကူတပီဟုတ်တယ် Rocky မှာလိုက်တော့
ဒီ live လေးပြီးသွားလို့ရှိရင်လည်း live လေးမှာထပ်ပြီးတော့တင်ပေးပါမယ်ပြီးလို့ရှိရင်လည်းဦးနိုင်ကထုံးစံအတိုင်းပဲ Instagram ကရော Instagram ကပရိသတ်ကောနောက်ပြီးတော့မှ YouTube ကနေကြည့်မဲ့ပရိသတ်တွေရောအားလုံးကိုဒီ live လေးကိုပြန်တင်ပေးမှာဖြစ်ပါတယ်နော်ဘာလို့ဆို YouTube ကလူတွေတချို့က Facebook က page မှာမရှိကြဘူး Instagram ကလူတွေတချို့က page မှာမရှိကြဘူးမရှိကြတဲ့အတွက်ဦးနိုင်အားလုံးကိုသုံးဆောင်နိုင်အောင်သိအောင်ကောင်းတာလေးတွေကို share လုပ်ခြင်းပဲဖြစ်ပါတယ်အဲ့တော့ဒီနေ့ဦးနိုင်စားပြလိုက်ကြတာကတော့ချစ်မေကြီးဒီစိမ့်နဲ့ထုတ်တယ်ပေါ့ချစ်မေကြီးဒီစိမ့်နဲ့ထုတ်တယ်နော်ဒီစိမ့်ဒီလိုပုံစံလေးပါချစ်မေကြီးစိမ့်နဲ့ထုတ်တယ်ကပိရေကျိုနော်အစိမ်းရယ်ချိုပြီးသားဆက်ပြီးသားတိုးစရာလေးနဲ့စားကျင်တဲ့ပွဲမွမွေးလေးရယ်နော်ငရုတ်ဒီအစိမ့်ပုံရယ်ပဲဖြစ်ပါတယ်မှာယူအားပေးခြင်းနဲ့ဆိုလို့ရှိရင်နော်ဦးနိုင်ဒီမှာပင်ထောက်ထားလေးကိုလည်းပင်ထောက်တိုင်းနေမှာဖုန်းနံပါတ်လေးထည့်ပေးထားပါတယ်အဲဖုန်းနံပါတ်လေးကိုလည်းကြည့်ပြီးတော့ဖုန်းဆက်ပြီးဝယ်ယူအားပေးနိုင်ပါတယ်ဦးနိုင်အခုဖြစ်နေတဲ့မျက်နှာနဲ့ဦးနိုင်ရဲ့ရုပ်ကတော့ဒါကတော့အဆက်မှာတော်တော်ထိထိမိမိဆက်တယ်ဆိုတာဦးနိုင်ရဲ့ရှားခံနိုင်ပေမဲ့ခန္ဓာကိုယ်ကစိုင်းပြခြင်းပဲဖြစ်ပါတယ်ချွေကတော်တော်ထွက်ပါတယ်အဲတော့ထိမိကွိဆိုတဲ့စကားကတကယ်ကိုချစ်မေကြီးနဲ့လုံးဝကွက်တိပါပဲเนาะအဲတော့အားပေးနေကြတဲ့အစားထဲမှာရှိတဲ့ပရိသတ်တူးချင်းစီကိုလည်းကျေးဇူးအထူးပဲတင်စီတောင်းပြောကြချင်ပါတယ်မှာမယ်ဆိုလို့ရှိရင်တော့အခုဒီမှာရေးထားတဲ့အထဲမှာပါလို့ရတယ်ချစ်မေကြီးရဲ့ page မှာလည်းသွားပြီးတော့မှ Messenger နေမှာလို့ရပါတယ်ခဏရေနော် comment နေလည်းမတက်တော့ဘူးဆိုတော့အဲ့ဒါဆိုမရက်ပြပါပဲညကြရင်ပြန်တွေ့ကြပါမယ်နောက်ချင်းငပိအကျိုးလေးကိုမှာစားရင်းနဲ့ဘေးရန်နေကိစ္စကြပါစေပျော်ရွှင်ကြပါစေစားကောင်းကြပါစေလို့လည်းဆုတောင်းပြတာပို့တာပါတယ်စားတိုင်းဟာတက်ပြပါပြီးတော့ဘေးရန်နေကိစ္စနဲ့စားတော့များကိုရွေးချယ်စားတော့ကြပါစေ see you bye bye